မင်္ဂလာပါပြီးခဲ့တဲ့ခေါက်ကကျွန်တော်ဖိုတိုအက်ဆေးတစ်ခုတင်လိုက်တာမထင်မှတ်ဘဲနဲ့ကြီးရသူတွေအများများတဲ့အတွက်ကျွန်တော်ဒုတိယတစ်ခုအနေနဲ့ကျွန်တော်ရဲ့ဇာတိမျိုးဖြစ်တဲ့မန္တလေးမျိုးကမဟာမြတ်မုနိဘုရားကိုသွားခဲ့တဲ့တုန်းကရိုက်ခဲ့တဲ့ဓာတ်ပုံတွေနဲ့ဗီဒီယိုတွေကိုပေါင်းပြီးတော့ကျွန်တော်နောက်ထပ်ဖိုတိုအက်ဆေးတစ်ခုတင်ဆက်ပြရစီဒီဖိုတိုအက်ဆေးထဲမှာတွေ့ရမယ့်ဓာတ်ပုံနဲ့ဗီဒီယိုတွေက2010ကနေပြီးတော့2019အတွင်းမှာရိုက်ထားတဲ့ဓာတ်ပုံနဲ့ဗီဒီယိုဖိုင်တွေပါလက်တလောရိုက်ထားတဲ့ဟာတွေမဟုတ်တဲ့အတွက်ဗီဒီယိုနဲ့ဖိုတိုကွာလတီကတော့ကောင်းချင်မှကောင်းပါလိမ့်မယ်နောက်ပြီးတော့ကျွန်တော်ကနိုင်ငံခြားမှာနေတာများတဲ့အတွက်ဒီရိုးရဒီလေးတို့ဘာသာရေးနဲ့ပတ်သက်ပြီးတော့ဘူးတုဒ္ဒတော်တော်နည်းပါတယ်အဲဒါကြောင့်မလို့ဒီဘလော့ထဲမှာပြောမဆိုမရှိခဲ့တဲ့ဆိုရင်နားလည်ပေးစေချင်ပါတယ်ပြီးတော့မှားနေတာရှိရင်လည်းထောက်ပြပေးဖို့မေတ္တာရက်ခံပါတယ်မဟာမြတ်မုနိဘုရားဆိုတာကမန္တလေးမြို့မှာနာမည်အကြီးဆုံးဘုရားပါရန်ကုန်မှာဆိုရင်ရွှေတဂုံဘုရားကနာမည်ကြီးသလိုမျိုးပေါ့နော်မန္တလေးကလူတွေကတော့မဟာမြတ်မုနိဘုရားကိုဘုရားကြီးလို့ခေါ်ပါတယ်ခေါ်ရတာတူအောင်လို့ကျွန်တော်အခုကစပြီးတော့ဘုရားကြီးလို့ပဲခေါ်တော့မယ်နော်အခုကျွန်တော်ဘုရားကြီးကိုမြောက်ဖက်မုတ်ကနေပြီးတော့ဝင်ပါပါအခုကျွန်တော်80နှစ်လမ်းမကြီးအတိုင်းတောက်လျှောက်မောင်းသွားပြီးတော့ကျွန်တော်ဘုရားကြီးရဲ့မြောက်ဖက်အမုတ်ကနေဝင်ပါပါကျွန်တော်ထင်သလောက်ပြောရမယ်ဆိုရင်ဘုရားကြီးကိုလာတဲ့လူတွေတော်တော်များများကဒီမြောက်ဖက်မုတ်ကနေပြီးတော့လာကြတာများပါတယ်ဒီချင်းမောင်းဆိုင်ဓာတ်ပုံတွေကိုကျွန်တော်2010ခုနှစ်ကရိုက်ထားတာပါအဲ့ဒီနှစ်နောက်ပိုင်းမှာလဲကျွန်တော်နိုင်ငံသားနေပြီးတော့မန္တလေးပြန်ရောက်တိုင်းဖျားကြီးကိုရောက်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီနှစ်နောက်ပိုင်းကနေပြီးတော့ကျွန်တော်ဒီဖျားကြီးရဲ့မြောက်ဖက်မုတ်အဝင်သားလေးမှာအခုလိုချင်းမောင်းဆိုင်နေမတွေ့တော့ပါဘူးကြည့်ရတာအခုနောက်ပိုင်းအချင်းမောင်းသိမ့်မစားတော့လို့ရောက်မကောင်းလို့ဆိုင်နေမရှိတော့တာလားဆိုင်နေပိတ်ကုန်တာများလားမသိဘူးနော်အခုဒီကျွန်တော်မှတ်မိပါသေးတယ်1990ခုနှစ်လောက်ကပေါ့နော်ကျွန်တော်တို့တွေဖျားကြီးသွားပြီဆိုရင်အိမ်ကြီးချင်းတွေမိတ်ဆွေတွေကဖျားကြီးရပြန်အချင်းမောင်းဝယ်ခဲ့ဆိုပြီးတော့မာလေးရှိပါတယ်အဲ့လိုမာပြီဆိုရင်ကျွန်တော်တို့ဖျားဖူးပြီးတော့အပြန်မှာမြောက်ဖက်မုတ်ကနေပြီးတော့အချင်းမောင်းတွေဝယ်ပြီးတော့အိမ်ကိုတည်သွားပါတယ်ဒီမြောက်ဖက်မုတ်မှာအချင်းမောင်းဆိုင်တွေအတန်းလိုက်ကြီးရှိပါတယ်ပြီးတော့အချင်းမောင်းတွေကိုစားခြင်းစရာကောင်းလို့ရောင်စုံလာလာပပလေးတွေစီထားပါတယ်အချင်းမောင်းဆိုတာဖျားကြီးရအပြန်လက်ဆောင်ဖြစ်တွဲပြီးတော့လူသိများပါတယ်ဒါပေမဲ့အခု2010ခုနှစ်နောက်ပိုင်းမှာဖျားကြီးမှာအချင်းမောင်းတွေကိုတိတ်မတွေ့ရတော့ပါဘူးခုကျွန်တော်နောက်ဆုံးတစ်ခေါက်ရောက်ခဲ့တဲ့2019မှာဆိုရင်အချင်းမောင်းဆိုင်တွေဒီဇိုင်းမှမတွေ့ခဲ့ပါဘူးအခုလိုတွန်းလဲနဲ့ရောင်းတဲ့အချင်းမောင်းတွေပဲတွေ့ရပါတယ်သူတို့ကတော့ဒီမှာတစ်ချိန်လုံးနေတာမဟုတ်ဘူးပေါ့နော်တွန်းလဲနဲ့တွန်းပြီးတော့မန္တလေးမြို့နဲ့လှည့်ပြီးတော့ရောင်းတဲ့အချင်းမောင်းတွေပါကျွန်တော်အချင်းမောင်းဆိုင်တွေတွေ့ရင်မနေနိုင်လို့နည်းနည်းတော့ဝယ်စားခဲ့ပါတယ်အခုနောက်ပိုင်းမှာတော့ဒီမန္တလေးကအချင်းမောင်းတွေကလည်းရိုဒရာတင်မော်ဒီတောင်းတွေပါတွဲပြီးတော့ရောင်းပါတယ်ပုံမှန်အားဖြင့်ကျွန်တော်အချင်းမောင်းစားတယ်ဆိုရင်တော့ကျွန်တော်အကြိုက်ဆုံးမမန်းသီးနဲ့ဂွေသီးကိုအမြဲတမ်းစားပါတယ်ဒီမြောက်ဖက်မုတ်ကနေဝင်လာပြီးဆိုရင်စိုက်ကယ်စပိန်ကားအပ်တဲ့နေရာတွေရှိပါတယ်ပြီးရင်ဒီဘက်မှာလိပ်ကန်နဲ့ငားကန်ရှိပါတယ်လိပ်တင်ငားတွေကိုလည်းအစားဝယ်ပြီးကျွေးလို့ရပါတယ်ပြီးရင်ခိုးတွေကိုလည်းအစားကျွေးလို့ရပါတယ်ဒီလိပ်ကန်နဲ့ငားကန်တွေရဲ့ဘေးမှာမဟာဗုဒ္ဓဝင်ဗိမာန်တော်ကြီးဆိုတာရှိပါတယ်ကျွန်တော်ငငယ်တုန်းကဆိုရင်အဲ့ဒီထဲကိုဝင်ရတာအရင်သဘောကျပါတယ်။ဘာလို့သဘောကျလဲဆိုတော့အခုဒီမှာပြထားတဲ့ဓာတ်ပုံတွေက 3D ပုံစံ၊ကဘာမြေပုံနဲ့အပေါ်ကဖျားရုပ်ထုတွေ၊တရားမင်းတွေ၊ပေါင်းငင်ပေါ်ကနေပြီးတော့ကဘာပေါ်ဆင်းလာတဲ့ပုံစံမျိုးလှုပ်ထားတဲ့အဆောက်အဦးတစ်ခုစာလောက်ရှိတဲ့ရုပ်လုံးကျွပကြီးကားချက်ကြီးပါ။ကျွန်တော်ငငယ်တုန်းကဆိုရင် 3D တွေ၊ဂိမ်းတွေမရှိတဲ့အတွက်ကြောင့်မို့လို့အခုလိုရုပ်လုံးကျွတာလေးတွေတွေ့ရတဲ့အတွက်ငငယ်တုန်းကဆိုရင်ဒီနေရာကိုလာပြီးတော့ကြည့်ရတာအရင်ပျော်ပါတယ်။မြေပုံပေါ်မှာနိုင်ငံနာမည်လေးတွေရေးထားပါတယ်ပြီးတော့သမုဒ္ဒရာနာမည်တွေလည်းရေးထားပါတယ်ပြီးတော့အဲ့ဒီမြေပုံရဲ့အောက်မှာရေကန်လိုလုပ်ထားပါတယ်အဲ့ဒီမှာရွှေငါးလေးတွေမွေးထားတဲ့အတွက်ငငယ်တုန်းကဆိုရင်ဒီနေရာလေးကအရန်ကိုကြည့်လို့လာတဲ့နေရာလေးပါခုခေတ်လူငယ်တွေအတွက်ကတော့ဒီနေရာကဘာမှမဟုတ်သလိုခံစားခြင်းခံစားရပါလိမ့်မယ်ကျွန်တော်အတွက်ကတော့ခုလိုတက်ရွယ်မှာဒီနေရာကိုပြန်ရောက်လာတဲ့အတွက်ငငယ်တုန်းကခံစားချက်လေးတွေကိုပြန်ပြီးတော့သတိရမိပါတယ်ပြီးတော့ဒီအောက်ကမြေပုံတွေပေါ်ကိုကျွန်တော်တို့အကျွေစီလေးတွေလမ်းပြီးတော့ပြစ်ပါတယ်နောက်ပြီးတော့ဒီဗုဒ္ဓဝင်ဗိမာန်တော်ကြီးရဲ့အထဲမှာဒီဖျားကြီးရဲ့သမိုင်းကြောင်းတွေကိုရှင်းပြထားတဲ့ပြတိုက်လိုလိုနေရာရှိပါတယ်ပြီးတော့အဲ့ဒီမှာဖျားဆင်းတုတော်ရုပ်ထုတွေအများကြီးပြထားတဲ့နေရာလည်းရှိပါတယ်ထူးထူးဆန်းဆန်းကျွန်တော်ဒီနေရာမှာရိုက်ခဲ့တဲ့ဓာတ်ပုံနှစ်ပုံပဲရှိပါတယ်ကြည့်ရတာဒီနေရာကဓာတ်ပုံပေးမရိုက်တော့ဖြစ်ပါလိမ့်မယ်တကယ်လို့ဓာတ်ပုံသာပေးရိုက်ခဲ့မယ်ဆိုရင်တော့ကျွန်တော်စီမှာဒီထက်မကများတဲ့ဓာတ်ပုံတွေရှိမယ်လို့ထင်ပါတယ်ဒီဓာတ်ပုံနှစ်ပုံကကျွန်တော်ခိုးရိုက်ထားတဲ့ပုံတွေပဲဖြစ်ပါလိမ့်မယ်ဒီဗုဒ္ဓဝင်ပြားလိုက်ကနေပြီးတော့ထွက်လာပြီဆိုရင်ဒီအပြင်ဘက်မှာအခုလိုတဏ္ဍခါးတွေနေသားတွေသွေးတဲ့နေရာရှိပါတယ်အလောက်အများကြီးသွေးပြီးတော့ဘာလုပ်ကြလဲမသိဘူးเนาะကျွန်တော်ထင်တာကတော့နောက်နေ့မနေ့ဖျားမျက်နှာတစ်တဲ့အခါမှာသုံးတဲ့ရေထဲမှာထည့်ပြီးတော့
အသုံးပြုတယ်ထင်ပါတယ်တကယ်လို့ကျွန်တော်ပြောတာမှားနေတယ်ကျွန်တော်ကိုပြင်ပေးပါเนาะဘာလို့လဲဆိုတော့သူတို့ကတနေကုန်သွေးနေတော့အဲ့ဒီသွေးထားတဲ့ဟာတွေဘယ်ရောက်ကုန်တာလဲမသိဘူးကျွန်တော်လည်းတစ်ခါမှဝင်ပြီးတော့မသွေးဘူးတော့သေချာမသိလို့ပါဖျားကြီးရောမနဲ့အစောပိုင်းရောက်သွားပြီဆိုရင်ဒီဖျားကောဘကတွေစီမှာဖျားမျက်နှာတစ်တော်ရေဆိုပြီးတော့တောင်းလို့ရပါတယ်သူတို့ကဒီမျက်နှာတစ်တော်ရေတွေကိုရေတံဘူးလေးတွေနဲ့ထည့်ပြီးတော့လူတွေကိုဝေပါတယ်လူချင်းတောင်းလို့ရပါတယ်ကျွန်တော်လည်းတစ်ခါယူလာခဲ့ဦးပါတယ်အိမ်ရောက်တော့ပြီးတော့ဘာလို့အမှန်မသိလို့ကျွန်တော်အိမ်ရောက်တော့အိမ်ရဖျားစင်မှာအရေးတံဘူးလေးကိုကျွန်တော်ထားခဲ့တာပါเนาะသူများတွေတော့ဘာလုပ်လဲမသိဘူးတချို့တွေကတော့အဲ့ရေကိုခေါင်းထဲမှာဖြန်းတာတွေလုပ်ကြမယ်ထင်ပါတယ်ဖျားမျက်နှာတော်တစ်တာဖူးခြင်းနဲ့ဆိုရင်ဖျားကြီးကိုမနက်9နာရီလောက်အရောက်လာရပါတယ်မနက်9နာရီဆိုတာပုံမှန်အားဖြင့်ရန်စောတယ်ဆိုပေမဲ့ဒီဖျားကြီးမှာတော့ဖျားဘူးတွေတော်တော်စီကားနေပါပြီဒီမဟာမျက်မှုနည်းရုပ်ပွားတော်ကိုဆရာတော်တပါးကတပုတ်တန်နေမျက်နှာတုပ်ပွားရည်နဲ့ရုပ်ပွားတော်ရဲ့မျက်နှာပိုင်းကိုတေချာတိုက်ချွတ်ပြီးတော့စေကျော်ပေးပါတယ်အဲ့ဒါကြောင့်မလို့လေဒီရုပ်ပွားတော်ကအမြဲတမ်းလိုလိုတောက်ပနေပြီးတော့တော်တော်တက်ပဲပို့ကောင်းပါလေမျက်နှာတက်ပြီးသွားရင်လည်းအခုလိုရွှေရက်တောင်နေတန်ဃာတော်တွေခိုင်းတဲ့ရက်တောင်စတဲ့ရက်တောင်မျိုးမျိုးနဲ့ရေတွေခြောက်သွားအောင်လို့ရက်ခတ်ပေးနေတာကိုတွေ့ခဲ့ပါတယ်ဒီမျက်နှာတက်လို့ပြီးသွားပြီဆိုရင်အဲ့ဒီမျက်နှာတက်တော်ရင်နဲ့မျက်နှာတော်ဘောကရေတွေကိုတုတ်တဲ့မျက်နှာတုတ်ဘဝတွေကိုဖျားဘူးတွေကိုဝေပေးတယ်ထင်ပါတယ်ဒီလိုမျက်နှာတက်တဲ့အချိန်မှာဖျားဘူးလာတဲ့သူတွေကမြန်မာလူမျိုးတွေအပြင်နိုင်ငံခြားသားတွေလည်းရှိပါတယ်အထူးသဖြင့်ဗုဒ္ဓဘာသာကိုးကွယ်တဲ့ထိုင်းနိုင်ငံကတူရစ်တွေတော်တော်များများတွေ့ခဲ့ပါတယ်အထက်မှာဖျားမျက်နှာတော်တက်တာကိုလူတွေအများကြီးနဲ့မဖူးချင်ဘူးဆိုရင်အပြင်မှာလည်းအခုလို LCD screen နဲ့လိုက်လွင့်ထားပါတယ်မျက်နှာတက်တာပြီးသွားတော့အချိန်ကအရန်ဆောပါသေးတယ်။နေတောင်ကောင်းကောင်းမထွက်သေးပါဘူး။ဒီဖျားဆောင်တန်းကဆိုင်နေလည်းမဖွင့်သေးပါဘူး။ဒါပေမဲ့ဖျားကြီးအရှိတ်မုတ်မှာသေစာရောင်းနဲ့ခေါင်းရွက်ဈေးတွေတော့ရောင်းနေပါပြီ။ပြီးတော့အလူရှင်တွေလည်းတန်ဃာတော်တွေကိုစွန့်ဆပြီးတော့လောင်းနေပါပြီ။ဒါကခုနကတနခါသူရဲ့နေရာနာကဝင်ပေါက်ကနေဖျားတဲကိုဝင်နေတာပါ။လမ်းတစ်လျှောက်မှာမုန်းတယ်တွေအများကြီးတွေ့ရပါလိမ့်မယ်။ဒီလိုချင်းနှောင်းတွေကိုနိုင်ငံသားတွေကတော်တော်သဘောကျပါတယ်။ဘာလို့လဲတော့သေချာမသိပါဘူး။ဘာလို့အဲ့လိုပြောလဲဆိုတော့ရန်ကုန်အပီပီဆိုင်ရာလေဆိပ်ကနေလရင်ထွက်ဖို့စောင့်နေတဲ့ tourist တွေသူတို့ပစ္စည်းတွေကိုဒီချင်းနှောင်းတွေနဲ့ထည့်ထားတာကျွန်တော်ခဏခဏမြင်မှုပါတယ်။ပြီးတော့ကျွန်တော်စင်ကာပူကတငယ်ချင်းမိသားစုညီမဘီကိုလာလေတုန်းကလည်းဒီလိုချင်းနှောင်းတွေကိုစိုက်ဆုံဝယ်သွားပါတယ်။ဒီမှာသတိထားမိတာကရစားနဲ့လေပုတ်ထုတ်စေရောင်းတဲ့သူတွေတော်တော်များပါတယ်။ဒီမုံကိုထန်းသီးမုံလို့ခေါ်ပါတယ်။အရသာချင်းချင်းလေးနဲ့အရန်စားလို့ကောင်းပါတယ်။ဒီရောင်းဆုံးခွက်နဲ့ရောင်းတဲ့ရေခဲမုံကိုကျွန်တော်မစားရတာတော်တော်ကြာလို့ကျွန်တော်ဝယ်စားခဲ့ပါတယ်။ငငယ်တုန်းကတော့စားကောင်းတယ်လို့ထင်တာပေါ့နော်။ဒါပေမဲ့အခုစားကြည့်လိုက်တော့သူ့ရဲ့ရေခဲမုံအသားချမ်းချမ်းကြီးပါ။စားလို့တိတ်အဆင်မပြေပါဘူး။ဒီလိုပခုံးနဲ့ထန်းပြီးလာရောင်းတဲ့မိုးဟင်းကားတွေလည်းရှိပါတယ်။အတုပ်ဆုံးအကြော်ဆုံးတွေလည်းရှိပါတယ်။ဒါကမန္တလေးကကျွန်တော်အကြိုက်ဆုံးစနက်တစ်ခုဖြစ်တဲ့ငါးရေဝန်ကျော်ပါ။ဒီမှာလဲနောက်ထပ်ပြလိုက်လို့နေရာတစ်ခုရှိပါတယ်။တမိုင်းကြောင်းနေစိတ်ဝင်စားတဲ့ဆိုရင်ဖတ်စရာတွေလေးလာစရာတွေအများကြီးပါ။ဒီ tourist ပါတိတ်ထမင်ဝတ်ထားတာကိုသဘောကျလို့ကျွန်တော်ဓာတ်ပုံခိုးရိုက်လာတာပါ။ကြည့်ရတာသူဘောင်းမီတူဝတ်လာလို့ပစိုးစွတ်ခိုင်းတာနဲ့သူ့စီမှာရှိတဲ့အစာကိုပတ်လာတာထင်ပါတယ်။ပါတိတ်ကမိန်းကလေးတွေပဲဝတ်တာဆိုတာကိုမသိလို့ဖြစ်ပါလိမ့်မယ်။အဲ့ဒီတုန်းက February လဆိုတော့ရှင်ပြူပွဲတွေလုပ်တဲ့အချိန်မှာဖျားကြီးမှအဲ့ဒီအချိန်ကရှင်ပြူပွဲတွေလုပ်တဲ့အဖွဲ3-4ပွဲလောက်ရှိတော့တော်တော်လေးကို busy ဖြစ်ပါတယ်။ကျွန်တော်ကဗုဒ္ဓဘာသာဆိုပေမဲ့အခုထိရှင်လည်းမပြုတ်ဘူးသေးပါဘူး။ပြီးတော့သင်္ကန်းလည်းမစီးရသေးပါဘူး။အမှန်တကယ်ညီမကြီးမှာကြီးပြင်းလာတဲ့မျိုးသားတွေတော်တော်များများကတော့ဘဝမှာတစ်ခါတော့သင်္ကန်းဝတ်ဖူးကြမယ်ထင်ပါတယ်။အဲ့ဒါကြောင့်ကျွန်တော်ရှင်ပြူပွဲနဲ့ပတ်သက်ပြီးတော့အသေးစိတ်မသိပါဘူး။ကျွန်တော်အထင်ဒီလိုရှင်ပြူပွဲလုပ်တာပတ်စံတော်တော်ကုန်မယ်ထင်ပါတယ်။လူတွေအများကြီးဝေကောင်းစားလာတွေဝေးရပါတယ်။ပြီးတော့တချို့အလူပွဲတွေဆိုရင်အလူမန်းတက်တွေခန်းခန်းနာနာစောက်ပါတယ်။စင်နေမြင်းနေနဲ့လည်းရှင်လောင်းလဲတာတွေလည်းရှိပါတယ်။တူရစ်တွေအတွက်ကတော့ဒီလိုရှင်ပြူပွဲကတော်တော်စိတ်ဝင်စားစရာကောင်းတဲ့ပွဲတစ်ခုပါ။အခုလိုနန်းဝင်းနန်းစားတွေဝတ်ဆင်ထားတော့တူရစ်တွေမျက်စိကျတာပေါ့နော်။ကျွန်တော်ကလည်းဓာတ်ပုံရိုက်တာဝါသနာပါတဲ့သူဆိုတော့ဓာတ်ပုံတွေအများကြီးရိုက်ခဲ့ပါတယ်။အများသောအားဖြင့်ရှင်ပြူပွဲလုပ်တယ်ဆိုတာကဆွေမျိုးသားချင်းတွေစုပြီးတော့လောက်ကြတာများပါတယ်
ဒီလိုနေကင်းဘက်တွေမှာရှင်လောင်းလဲတယ်ပြီးရင်ဘုန်းကြီးကျောင်းကိုသွားပြီးတော့ဆန်ချမယ်သင်ငန်းစီးကြမယ်ထင်ပါတယ်ဒါတော့နောက်ထပ်ရှင်ပြုတစ်ဖွဲ့ပါသူတွေကတော့ဖျားကြီးရုပ်ပွားတော်ဘေးမှာတပုံတွေရိုက်နေကြပါတယ်ဒီဖျားကြီးရဲ့ရုပ်ပွားတော်နာလေးကိုတော့အမျိုးသားတွေပဲတက်ရပါတယ်ရွှေသင်္ကန်းကတ်မယ်ဆိုရင်လည်းအမျိုးသားတွေပဲကဲရပါတယ်အမျိုးသမီးတွေကတော့အပြင်ကနေပြီးတော့လှမ်းဖူးရပါတယ ဒီပုံလေးကိုကြည့်မယ်ဆိုရင်ဒီမဟာမြတ်မုနိရုပ်ပွားတော်ရဲ့အရင်တော့ပုံစံနဲ့ခုနောက်ပိုင်းရွှေသင်္ကန်းတွေကတ်လို့တဖြည်းဖြည်းကြီးလာတဲ့ပုံစံကိုတွဲပြီးတော့မြင်နိုင်ပါတယ်ပြီးတော့ဒီဖျားချောင်းတစ်ခုလုံးမှာလက်မှုပညာတွေအများကြီးရှိပါတယ်စိတ်ဝင်စားတယ်ဆိုရင်လေးလာစရာတွေအများကြီးရှိပါတယ်ဒီဂျိုးပြင်းတဲ့ဖျားဆိုတာကကိုယ့်ရဲ့မွေးနေ့ပေါ်မှာမူတည်ပြီးတော့ဖျားကိုတက်စိတ်လောင်းတဲ့နေရာပါဥပမာကျွန်တော်ကစနေနေ့မွေးရသူဆိုရင်စနေလို့ရေးထားတဲ့နေရာမှာဖျားကိုရေးလောင်းရပါမယ်ဆယ်ကျော်သက်အရွယ်တုန်းကဆိုရင်တော့အသက်တစ်နှစ်ကိုရေးတစ်ခွက်လောင်းရတာအဆင်ပြေနေပါသေးတယ်နောက်ပိုင်းအသက်တွေကကြီးလာတော့တက်စိတ်ရေးလောင်းရတာတိတ်ပြီးတော့အဆင်မပြေတော့ပါဘူးအာယုံများနေလို့တစ်ခါတလေတွေ့တာမှားသွားရင်ကြော်သွားတာလို့လိုသွားတာလို့ဖြစ်လာပါတယ်ဒါနဲ့ကျွန်တော်အမေကိုမေးကြည့်တာပေါ့နော်အသက်60အသက်80လူကြီးပိုင်းနေတကယ်ပဲခွက်ပေါင်း60 80လောက်လောင်းသလားပေါ့နော်အဲ့ဒါကျွန်တော်အမေကပြောပါတယ်အဲ့လိုမျိုးဆိုရင်တစ်ခွက်ကို30နဲ့မြောက်လိုက်ပေါ့နော်အသက်60ဆိုရင်6ခွက်ပဲလောင်းလို့ရတယ်ကိုကလည်းပြင်းနေသူဆိုတော့ဒါမျိုးအကြံဉာဏ်မျိုးဆိုရင်လုံးဝအကျွေးမဲ့ကိုယုံပလိုက်ပါတယ်ပြီးတော့ဖျားကြီးမှာကြေးရုပ်ကြီးတွေပြထားတဲ့နေရာရှိပါတယ်ဒီကြေးရုပ်တွေကိုယူရီးယားတွေကကမ္ဘောဒီးယားနိုင်ငံအန်ကောဝတ်ဖျားချောင်းကနေယူရီးယားကိုတဲလာတာပါပြီးတော့မှညမာဘီကဟန်တာဝရီဘီယင်ဘင်းအောင်ကြောထင်းတော်ရထားကယူရီးယားကိုစစ်နိုင်လို့ဒီခြေရုပ်ကြီးတွေကိုညမာဘီဘက်ကိုပြန်တဲလာတာပါဒီကိုလာရင်လူတွေကဘာလုပ်ကြလဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့ဝေဒနာတွေပျောက်ချင်နေဆိုရင်အဲ့ဒီဝေဒနာခံစားနေရတဲ့အစိတ်ပိုင်းကိုလက်နဲ့အဲ့ဒီခြေရုပ်ကြီးရဲ့ကိုယ်ပေါ်မှာပုတ်ပေးတယ်ဆိုရင်ယောဂတွေပျောက်ကင်းနိုင်တယ်လို့ယုံကြည်ကြပါတယ်ကျွန်တော်ကတော့ရောက်ရင်ဘာတွေပုတ်လဲဆိုတော့အရင်ဆုံးခါးကိုပုတ်ပါတယ်အရင်ကကျွန်တော်ကွန်ပျူတာပရိုဂရမ်မာလုပ်တာဆိုတော့ရုံးမှာတစ်ချိန်လုံးကွန်ပျူတာရှေ့မှာထိုင်နေရတော့ခါးကိုက်တဲ့ဝေဒနာရှိလို့ပါနောက်ပြီးတော့မျက်လုံးကိုပုတ်ပါတယ်ခုနောက်ပိုင်းမှာကျွန်တော်တို့ဖုန်းတို့ကွန်ပျူတာတို့တစ်ချိန်လုံးကြည့်နေတဲ့အတွက်ကြောင့်မို့လို့မျက်လုံးတွေတဖြည်းဖြည်းနဲ့အားနည်းလာပါတယ်ကျွန်တော်ဆိုရင်ခုနောက်ပိုင်းအဝေးဆိုရင်မျက်မှန်မတက်ဘဲနဲ့ကောင်းကောင်းမမြင်ရတော့ပါဘူးနောက်ပြီးတော့မျက်နှာပေါ့နော်အရင်တော့ကျွန်တော်ဝက်ချံတွေအများကြီးပေါက်ပါတယ်ပြီးတော့ဝက်ချံပေါက်လို့ကြံခဲ့တဲ့အမာရုပ်အချိုင်းကွက်တွေပြအောင်လို့ပေါ့နော်ရောက်တိုင်းတော့ပုတ်နေတာပဲဒါပေမဲ့ခုထိဘယ်ဝေဒါမှမပြောက်သေးပါဘူးအခုကကိုဗစ်ဖြစ်နေလို့ဖျားကြီးကဖွင့်မဖွင့်တော့ကျွန်တော်လည်းမသိပါဘူးဒါပေမဲ့အခုချိန်မှာခြေရုပ်ကြီးတွေကိုယောဂဝေဒနာပြအောင်လို့သွားပုတ်တယ်ဆိုရင်ပုတ်ပြီးတော့တေချာလက်မစေးဘူးဆိုရင်ယောဂမပြောက်ဘဲနဲ့သူများစီကကိုဗစ်တွေတောင်ကိုစီကူးခြင်းကူးလာပါလိမ့်မယ်အဲဒါကြောင့်မို့လို့အခုချိန်မှာဖျားကြီးရဖွင့်ခဲ့လို့ခြေရုပ်ကြီးမှာသွားပြီးတော့ပုတ်တယ်ဆိုရင်
သေချာလက်ပြန်စေးပါเนาะငငယ်တော့ကသူများတွေပေါက်ခရရှောက်ပြောတာသတိရလို့ share ပေးရတယ်ကျွန်တော်ကြားဥတာပေါ့เนาะအဲ့ဒီခြေရုပ်တွေကညဆိုရင်အသက်ဝင်လာပြီးတော့လမ်းထွက်လျှောက်တယ်တဲ့အဲ့ဒါကိုကိုယ်တိုင်တွေ့ခဲ့တယ်လို့တောင်ပြောရသူကရှိပါသေးတယ်ပြီးတော့ကျွန်တော်တို့ငငယ်တော့ကဆိုရင်ပေါက်ခရအဖြစ်အပျက်တွေအများကြီးကြုံခဲ့မှုပါတယ်1990ခုနှစ်လောက်ကပေါ့เนาะလူတွေကလည်းအခုခေတ်လိုမျိုးအမြင်မကျေတော့အယုံလွယ်တာပေါ့เนาะမှတ်မိတာတွေပြောရမယ်ဆိုရင်ကလေးတွေကိုလိုက်စားတဲ့ဘလူးမကြီးတယောက်ရှိတယ်ပေါ့เนาะသူ့ကိုကိုယ်အိမ်ကိုမလာစေချင်ဘူးဆိုရင်အိမ်အဝမှာကလေးမရှိခွေးသားရှိသည်ကလေးသားမချိုခွေးသားသာချိုသည်ဆိုပြီးတော့မြေပြူဒါမှမဟုတ်မီးသွေးနဲ့ရေးထားရမယ်လို့ပြောပါတယ်အဲ့ဒီတော့အိမ်တွေတော်တော်များများကလည်းအဲ့လိုရေးထားကြလို့ကျွန်တော်တို့အိမ်မှာလည်းအဲ့လိုတွေရေးခဲ့ပူပါတယ်နောက်တစ်ခုကလူမဲကြီးတဲ့သူကအပြိုတွေကိုညအချိန်မှာလာပြီးတော့မတိန်ကျင်ပြီးတော့ထွက်သွားတာပါတဲ့သူကတကားပိတ်ထားလဲဘယ်ရာမဆိုဖောက်ထွင်းပြီးတော့ဝင်နိုင်တယ်တဲ့သူကအလင်းရောင်ကြောက်ညအိမ်ရင်မီးထွန်းပြီးအိတ်ကြပါတဲ့အဲ့ဒီတော့ကတော့အိမ်မှာလည်းအမတွေရှိတော့မီးပြက်ပြီဆိုရင်တော့ဖျောင်းနိုင်တွေထွန်းပြီးတော့အိတ်ကြပါတယ်ပြီးတော့အိမ်သားတွေသွားပြီဆိုရင်လည်းအဖော်တွေခေါ်ပြီးတော့သွားကြတာပေါ့နော်နောက်တစ်ခုကအဲ့ဒီတော့ကသွေးလွန်တုတ်ကွေးလိုဟာမျိုးထင်ပါတယ်ယောဂတစ်ခုဖြစ်လိုက်သေးတယ်ကလေးတွေတော်တော်များဖျားကြတာပေါ့နော်အဲ့ဒီတော့အဲ့လိုမျိုးဖျားနာရဲဆိုရင်တော့တန်ကိုလေဘင်းမှာကျိုးနဲ့ဆွဲကျိုးလိုမျိုးဆွဲထားရင်ပျောက်တယ်ဆိုတာမျိုးကတစ်ခုဖြစ်လိုက်ပါသေးတယ်နောက်တစ်ခုကအင်းရှိမှာစာတွေလာထားသွားတာမျိုးပေါ့နော်ခုလဲဆိုရှယ်မီဒီယာတွေပေါ်မှာဒါမျိုးတွေရှိပါသေးတယ်ဒီစာကိုဖတ်ပြီးသွားရင် copy ကူးပြီးတော့နောက်ထပ်အိမ်ဆက်အိမ်မှာသွားထားပေးရမယ်ပေါ့နော်တကယ်လို့လှုပ်ဖို့ပြက်ကွက်တယ်ဆိုရင်အသေးစိုးနဲ့တွေရမယ်လို့အနာရောဂါဖြစ်မယ်ဆိုတာမျိုးတွေပေါ့နော်အမျိုးတွေကအခုလဲ Facebook တို့ email နဲ့လုပ်နေကြတဲ့သူတွေရှိပါတယ်အခုလိုခေတ်ကြီးမှာတော့ Facebook Messenger တွေရနေတဆင့်နောက်ထပ်ဆက်ရောက်ကိုပို့ပေးပါတို့နောက်ထပ်ဆက်ရောက်ကိုတက်တွဲပေးပါတို့အဲ့လို request တွေလာရင်ကျွန်တော်ကအာရုံနှောက်လို့ဒီခေတ်ကြီးထဲမှာလူလုံးနေပြီးတော့ဒီလောက်တောင်အသိဉာဏ်နဲ့ရကောင်းလားဆိုပြီးတော့ကျွန်တော်ဘလော့ပစ်ပါတယ်အဲ့ဒီ1990ဝင်းကျင်မှာပါပဲဒီဖျားကြီးမှာရောင်ကြီးတော်တွေထွက်တာတွေရောဒီဖျားကြီးရဲ့မျက်နှာတော်ကြီးစိမ့်သွားတာတွေရောပြီးတော့ဖျားကြီးရဲ့ဒီရင်ဘက်ပိုင်းမှာပေါ့နော်ကွဲသွားတာလားဒါမှမဟုတ်အက်သွားတာလားမသိဘူးဖြစ်လိုက်ပါသေးတယ်ကျွန်တော်ကတော့အဲ့လိုမျိုးဖြစ်တာကြားပဲကြားဦးတာပါကိုယ်တိုင်တော့သွားပြီးတော့မကြည့်ဦးပါဘူးဒါကျွန်တော်မှတ်မိသလောက်ပြောပြတာပါကျွန်တော်မသိခဲ့တဲ့တခြားစိတ်ဝင်စားစရာအဖြစ်အပျက်တွေရှိရင်လည်း comment ထဲမှာပြောပြပေးပါနော်ဒီကြီးရုပ်ကြီးရဲ့နားမှာပဲအခုလိုတခြားမင်းနှစ်ပါးကထမ်းထားတဲ့ခြေသွန်းခေါင်းလောင်းကြီးတစ်ခုရှိပါတယ်ဒီခြေသွန်းခေါင်းလောင်းကြီးကလည်းတမိုင်းကြောင်းတွေရှိပါတယ်တမိုင်းကြောင်းရှင်းပြထားတဲ့ဟာတွေကိုကျွန်တော်အသေးစိတ်ဓာတ်ပုံရိုက်မလာခဲ့လို့ပါပြီးတော့ဒီမှာဖျားဆွဲတော်ရည်လည်းရှိပါတယ်ဖျားရဲ့ဆွဲတော်အစ်စ်လားပွားထားလားတော့ကျွန်တော်လည်းသိချမသိပါဘူးနောက်ကြုံတော့ပြောရအောင်မယ်ဖျားကြီးမှာဈေးဝယ်တဲ့အတွေ့အကြုံပေါ့ပုံမှန်အားဖြင့်ကျွန်တော်ကဖျားကြီးလာရင်မုံစားတာလွယ်လို့ဘာမှမဝယ်ပါဘူးဒီတစ်ခါကကျွန်တော်စင်ကာပူကတငယ်ချင်းကညီမပြပြန်လက်ဆောင်ရေကက်တက်တာတွေပေါ်မှာကတ်တဲ့တန်လိုက်မက်ဂနက်ပေါ့နော်အဲ့ဒါကိုဝယ်ချင်နေဆိုလို့ဖျားဆောင်တဲ့အဆိုင်မှာမေးကြည့်တာပေါ့အဲ့ဒါဈေးကိုမတန်မဆဆိုပါလေအဲ့ဒါတငယ်ချင်းကသူတဲတဲ့ဟိုတယ်မှာရောင်းတာဒီဈေးရဲ့တဝက်ပဲပေးရတယ်ပေါ့နော်ဒါပေမဲ့ဟိုတယ်မှာကရွေးစရာတိတ်မဆုံလို့ပေါ့နော်အဲ့လိုပြောနေတော့မှပဲဈေးတွေကဈေးကိုတဝက်လောက်ချပေးလိုက်ပါတယ်ဒါတောင်ကိုကဈေးမစစ်ရသေးပါဘူးခုကျွန်တော်ဖျားကြီးရဲ့တောင်ဘက်မှာရှိတဲ့အာနန္ဒာဖျားကိုသွားပါမယ်အဲ့ဒီအာနန္ဒာဖျားဘက်ကိုသွားတဲ့ဆောင်းတန်းမှာတော့တိတာတို့ဂျေတို့ ਨੇ လောက်ထားတဲ့ဖျားစင်းတူတော်တွေအဓိကရောင်းတဲ့နေရာပဒီအာနန္ဒာဖျားကိုလာတဲ့အဓိကယူရချက်ကတော့အခုမြင်နေရတဲ့တစ်သားတစ်တာထဲမှာထည့်ထားတဲ့အကျွေးစီးထည့်ရင်အယုတ်တွေထွက်လာတယ်ပြီးရင်သချင်းနဲ့တွေထွက်လာတဲ့ရှေးဟောင်းပစ္စည်းကိုလာကြည့်တာပါဒီဆက်ကိုကျွန်တော်နောက်ဆုံးမြင်ခဲ့တာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကထင်ပါတယ်အခုလိုခင်မှာပြန်မြင်ရတော့ငငယ်တော့ကဒီလိုဆက်တွေကိုတွေ့ရင်ဘလောက်တောင်စိတ်လှုပ်ရှားခဲ့တယ်လဲဆိုတာပြန်ပြီးတော့မြင်အောင်မိပါတယ်သူကဆယ်ပြားစီထည့်ရတာပါအလူခံဌာနမှာပတ်စံတဲ့အကျွေးစီးကိုလဲလို့ရပါတယ်ဒီမှာဒီလိုဆက်နှစ်ခုပဲကြံပါတော့တယ်
စက်တွေကလည်းကောင်းကောင်းအလုံးမလုပ်ချင်တော့ပါဘူးတခါတလေအကျွေးစီးထဲလိုက်လဲဘာမှဖြစ်မလာတဲ့အခါတွေလည်းရှိပါတယ်အကျွေးစီးထဲလိုက်ရင်ဘီရင်ကြီးကတိုင်းငန်းလဲ့လဲတဲ့ပုံစံမျိုးကိုလုပ်ထားတာပါတချင်းတန်ကလည်းလုံးဝရှေးခေတ်ကတချင်းပါပဲနောက်ဆုံးအနေနဲ့ကျွန်တော်ဖရာကြီးရဲ့အနောက်ဖက်မုတ်ကိုသွားပါမယ်။အဲ့ဒီအနောက်ဖက်မုတ်မှာတော့ကြောင်းနဲ့ထုစစ်ထားတဲ့ဖရာရုပ်ပွားတော်တွေကိုအဓိကရောင်းတဲ့နေရာပါ။ဒါကတော့ဖရာကြီးရဲ့အနောက်ဖက်မုတ်ဝင်ပေါက်ပါ။ဝင်ပေါက်မှာခြင်သိနှကောင်ရှိပါတယ်။ဒီအပေါက်ကနေထွက်မယ်ဆိုရင်ကြောက်စရတန်းကိုရောက်သွားပါလိမ့်မယ်။အဲ့ဒီမှာဘာတွေတွေ့ရမလဲဆိုတော့စကြင်ကြောက်တွေနဲ့ဖရာရုပ်ထုတွေထုတဲ့လုပ်ငန်းတွေလုပ်ကိုင်နေတဲ့ရက်ွက်ကိုတွေ့ရပါလိမ့်မယ်။မန္တလေးမြို့ရဲ့ထူးခြားတဲ့အချက်ကတော့ဒီကြောက်စစ်တန်းမှာဆိုရင်ဒီအနီးတဝိုက်ကအိမ်တွေတော်တော်များများကဒီလိုလုပ်ငန်းမျိုးကိုလုပ်ကမ်းကြပါတယ်။နောက်ပြီးတော့35လမ်းမကြီးရေရနာပုံစေးနားမှာဆိုရင်ပရီဘောဂတန်းဆိုတာရှိပါတယ်။အဲ့ဒီမှာဆိုရင်ပရီဘောဂဆိုင်တွေအများကြီးတွေ့ရပါလိမ့်မယ်။ပြီးတော့38လမ်း88 89ကြားမှာဖြာရီရောင်းတဲ့ဖြာတန်းဆိုတာရှိပါတယ်။ဖြာလို့ပြောတာပါနော်။အဲ့ဒီနားမှာပဲရွှေဆိုင်လုပ်ငန်းတွေလုပ်တဲ့မြက်ပါရဲဆိုတဲ့ရက်ွက်လည်းရှိပါတယ်။အမှန်တကယ်ဒီလူတွေမတ်စတပ်ပြီးတော့လုပ်တင်ပါတယ်။သူတို့ရဲ့တကူလုံးကြောင်းမုံတွေဖွေးနေတာပါ။အသက်ရှူလိုက်ရင်အဆုတ်ထဲကိုကြောင်းမုံတွေဘလောက်များဝင်သွားမလဲမသိဘူးနော်။ဒီကြောက်စီရတန်းကအမရပူရနဲ့တော်တော်လေးကိုနီးနေပါပြီ။မန္တလေးမြို့ကနေပြီးတော့ဥပိန်တရားကိုသွားမယ်ဆိုရင်ဒီဖျားကြီးရဲ့နောက်ဖက်မုတ်ကနေကြောက်စီတန်းကိုဖြတ်သွားပြီးတော့မှသွားရတာပါ။ဖျားကြီးနဲ့ပတ်သက်လို့ကတော့ဒါအကုန်ပါပဲ။ဖျားကြီးရအပြန်မှာကျွန်တော်လမ်းကြုံလို့မန္တလေးကမင်္ဂလာမန္တလေးရှော့ပင်းစင်တာကိုကျွန်တော်သွားခဲ့ပါတယ်။အဲ့ဒီကိုသွားတဲ့အဓိကအကြောင်းရင်းကတော့ Ocean Supermarket မှာအရန်သင့်စားလို့ရတဲ့ဟင်းတွေကိုလာဝယ်တာပါ။ဒီ Ocean Supermarket မှာကဟင်းတွေတော်တော်စုံပါတယ်။ပြီးတော့ညမရိုးရအစားအသောက်တွေလည်းတော်တော်စုံပါတယ်။တခါတလေကျွန်တော်နိုင်ငံသားအတွက်6ချမ်းနေဝယ်တဲ့ဆိုရင်လည်းဒီ Ocean မှာပဲဝယ်ပစ်ပါတယ်။တနေရာထဲနဲ့လိုချင်တာတွေကုန်ရပါတယ်။ပစွန်ချောက်တို့ငချောက်တို့ငပိတို့လက်ဖက်တို့မိုဟင်းကားအချောက်ထုတ်တို့အစုံရပါတယ်။စိုင်နေလက်ပတ်သွားနေစရာမလိုတော့ဘူးပေါ့နော်။ပြီးတော့ဒီမှာညမာမုံနေလည်းတော်တော်စုံပါတယ်။ထတိမုံတွေ့လို့ကျွန်တော်ထတိမုံဝယ်လာခဲ့ပါတယ်။ဒီယာခွန်းဆိုတဲ့စိုင်ကတော့စင်ကာပူကစိုင်ပဲပါ။စင်ကာပူမှာတော့ကျွန်တော်ဒီစိုင်မှာလက်ဖက်တောက်ပူးပါတယ်။ပြီးတော့သူ့ရဲ့ခါယာထိုးစ်ကလည်းတော်တော်စားလို့ကောင်းပါတယ်။ညမာပြည်မှာတော့တစ်ခါမှမစားဘူးသေးပါဘူး။ကျွန်တော်ဒီ Lotteria ကကြက်ကြော်ကိုအရင်သဘောကျပါတယ်။အဲ့ဒီတော့ကမင်္ဂလာမန္တလေးမှာပွဲရည်နဲ့တော်တော်စီကားတဲ့နေ့တစ်နေ့ပါ။ဟုတ်ကဲ့အခုလို blog အစီအစဉ်ကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အခုလို photo essay blog မျိုးကိုစိတ်ဝင်စားရင်ကျွန်တော်အရင်တော့သွားခဲ့တဲ့ခီးစဉ်တွေအကြောင်းကိုတင်ဆက်ဖို့အများကြီးရှိပါသေးတယ်။မင်္ဂလာမန္တလေးကပွဲတွေမှာရိုက်ထားတဲ့ video clip လေးတွေနဲ့ဒီ video လေးကိုအဆုံးသတ်လိုက်ပါတယ်။ဘုဟုတိဘောလာရောလူရဲ့ဒိဟောင်းသာကိုကြောင်းဝဲကိုသောနာကိုမျိုးမြေကိုဝဲဆိုးတဲ့သူမရိဒာရှားသောမပူရဖြစ်ပါလေနာလက်ရှိပွဲကြကောင်ဆက်ဝင်ရကြည့်ပါရှာပြပါ